မင်္ဂလာပါမြန်မာ news.us မှာဒီနေ့ချက်ပြမယ့်အစီအစဉ်ကတော့ကြက်သားလုံးချိုခြင်းဖြစ်ပါတယ်။ဒီမှာချက်ပြမှာကတော့ကြက်သားလုံးချိုခြင်းမှာအဲဝက်သားလုံးပဲဖြစ်ဖြစ်မဲသားလုံးပဲဖြစ်ဒီအချို့တိုင်းပဲချက်ရမှာဖြစ်ပါတယ်။အာဒါကတော့1ကီလိုပဲရှိတဲ့ကြက်သားလုံးမှာဒါကတော့ဒီမှာရှိနေတဲ့ shop လုံးမျိုးကိုဆက်ထားရတာပါ။ဒါကကျွန်မ Maggi တစ်စိတ်ကိုသုံးထားပါတယ်။နောက်ပြီးတော့ဒါကတော့ chili sauce ပါအဆက်အတွက်ပါဒါကတော့ tomato sauce ပါအဲ့ဒါကိုအမျိုးကိုနှစုံစီရောဆက်ထားတယ်ဆိုတာပါ။နောက်ပြီးတော့အခြားလူဟိုတဟာတို့ဒီမှာတော်တော်အနီရဲ့ခရမ်းချင်သေးရဲ့တော်တော်မိတ်ရဲ့ဒါတော့ငရုတ်အပွားပါအယောင်လဲလှားတဲ့ပုံလဲလှားအောင်လို့တော်တော်အမထည့်ထားတာပါ။ဒါကတော့နက်နက်သေးပါ။နောက်ပြီးတော့စတားမှုတ်ရဲ့စာရဲ့တကြားရဲ့စီစီရော့ဟက်ကပါ။အခုဆိုလို့ရှိရင်မိဖို့ပေါ်မှာဒီမှာစီအိုကိုပူအောင်တည့်ထားပြီးဖြစ်ပါတယ်။ဒါတော့အပူအောင်တည့်ထားတာပါ။ဆီရ။အပူလာပြီဆိုရင်စီဟပ်ကပ်ကိုထည့်လိုက်ပါမယ်။စီပူလာအောင်ခဏလေးစောင့်မိပါချိန်ညလေးနဲ့ကြော်ပေးပါမယ်ဒီမှာတော့မဖြစ်လိုက်ပါနဲ့ちょっと見てみるわね。
ေရုပ်ပါတဲ့တမတက်နှစ်တက်ရအရာကိုသုံးလို့ရပါတယ်။အဝါရောင်နဲ့ဖြစ်သေးအမြူရောင်နဲ့ဖြစ်သေးနောက်ပြီးတော့အစိမ်းရောင်နဲ့ဖြစ်သေးရပါလားလို့ဒီလိုပါပဲ။ကြားထည့်ပါမယ်ကြား1 spoon ပါ20 spoon ထည့်ပါမယ်အပြည့်စာထည့်ပါမယ်စာတော့နည်းငယ်ပဲထည့်ပါမယ်1 cup teaspoon လောက်ပါပဲဒီစတားမှုထည့်ပါမယ်ဒီမှာစတားမှုကို20 spoon ထည့်ပါမယ်ဒါပြီးတော့ရတာလေးအားလုံးလုံးဝမရှိသေးပါနဲ့ဆော့ထည့်ပါမယ်။ဟော့ဆော့တီးစပွန်ရဲ့နောက်ပြီးတော့မက်ဒီတူးတီးစပွန်ရဲ့နောက်ပြီးတော့အာမစာတမက်ဒိုဆော့တီးစပွန်ရဲ့ရောနေတာပါပါ။ဒီလိုချင်းနက်ပြီးလေးထည့်ပေးပါမယ်။ဒီမိပိတ်လို့ရပါပြီ။ဒီနောက်ဆုံးမိတ်မှာတက်တုံမိတ်လေးအုပ်လိုက်ပါမယ်။ဖူဆိုလို့ရှိရင်အစင်းစားသုံးနိုင်နဲ့တသားလုံးချွတ်ချင်းကြော်ကိုရရှိပါပြီ။ဝသားလုံးကိုကြော်လို့ရှိရင်လည်းဒီအချိုတိုင်းပဲကြော်စရာလိုအပ်ပါတယ်။ကျွန်မတသားလုံးနဲ့အခါမှာဘလို့အသုံးပြုထားလဲဆိုတော့စတာဟိုကျမ ground chicken ကိုဝယ်ပါတယ်ကြိတ်ပြီးသားပေါ့เนาะဒါမှမဟုတ်လို့ရှင်လဲခုကငါကိုအိမ်မှာကြိတ်တယ်အဲ့ဒါကိုဆိုလို့ရှင်ကျမတက်ကီလိုဆိုလို့ရှင်ဂျုံသို့မဟုတ်ကော်မုတ် 1 tablespoon မေထည့်ရမယ်နောက်ပြီးလို့ရှင်စားလေးရအနေငယ်စတာမှုန်လေးနေငယ်ငယ်ကောင်းရင်အဲ့ဒါရောက်ဆက်ပြီးလို့ရှင်လုံးပြီးတော့ကျမဒါဥစား white လုပ်ထားတာပါရန်ကုန်လွယ်ကူပြီးတော့မြန်ဆန်ပါတယ်ကုန်ကြစိတ်လည်းမများပဲနဲ့အမြဲတမ်းဆက်ဆန်နေပဲချက်လို့ရတဲ့ဟင်းမြုပ်ကိုတင်ဆက်ထားပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျမရဲ့ myanmar.us ကိုလည်းလာရောက်ဝင်ပြီးတော့အားပေးပါအောင်လို့အားလုံးကိုဖိတ်ခေါ်ပါတယ်ရှင်